အားလုံးပဲမင်္ဂလာပါရှင် Prefer Learner ရဲ့တမနေ့ဗဟုသုတသင်ခန်းစာလေးပါ။ဒီနေ့ညဝင်ပေးချင်တာက Code Notebook သူရဲ့ကွယ်ပြားပုံလေးတွေ၊စင်တူပုံလေးတွေအကြောင်းပဲဖြစ်ပါတယ်။ဟုတ်ပြီ Code Notebook ပထမဆုံး Code လေးကိုပြောမယ်ဆိုတော့လုံနိုင်တော့အရာလေးကိုပြောချင်တဲ့အချိန်မှာလဲ Code ကိုသုံးပါတယ်။ဥပမာ In my childhood ငါရင်းကပေါ်ကတော့ I could play basketball က basketball ကစားနိုင်ခဲ့တယ်။ဒါလုံနိုင်တဲ့အရာ။နောက်တစ်ခုကအကြံပေးတော့အခါ We could go by train instead of bus.Bus အစား bus ကအစားငါတို့မြေရထားနဲ့သွားနိုင်နေဒါအကြံပေးတယ်ဒီ word ခါကြတော့နောက်ထပ်သူကအဓိပ္ပာယ်လေးဖိတ်ကြတော့အခါဆိုတဲ့အဓိပ္ပာယ်လေးဖြစ်ပါတယ်ဥပမာ Would you like to come over our place tonight? မင်းဒီနေ့ညငါတို့နေရာလာပါလားလာလေပါလားဒီလိုဖိတ်ကြတာဖြစ်ပါတယ်ဒါလေးကတော့မတူတဲ့အချက်တူတဲ့အချက်လေးခါကြတော့ခွင့်တောင်းတော့အခါနှစ်ခုလုံးကိုခွင့်တောင်းတဲ့အချိန်မှာအသုံးပြုလို့ရပါတယ်ဥပမာ Could I take your notebook? မမရဲ့ notes အုပ်ကိုယူသွားလို့ရမလားGoodness ဆိုရင် Would you mind if I go and meet my friends? ဒီလိုကဒီနေ့ညတင်နေချင်းမိနဲ့ပတ်တူရင်စိတ်ဆိုးမလား။အော်ဒါလေးကခွင့်တောင်းတာဖြစ်ပါတယ်။ဟုတ်ပြီ။နောက်တစ်ခုကတောင်းဆိုမှုပြုလုပ်တဲ့ request ပေါ့နော်။ဥပမာ Could you please close the door? တကားပိတ်ပေးနိုင်မလား။တောင်းဆိုတာဖြစ်တယ်။ Would you please give me some time to think over it? နောက်အချိန်နည်းနည်းလောက်ပေးပါလား။ဒါကိုပြန်စဉ်းစားဖို့အတွက်ဒါလေးကတောင်းဆိုတာဖြစ်ပါတယ်။နှစ်ခုလုံးကိုသုံးလို့ရတယ်။နောက်တစ်ခုကပြင်နိုင်ချေကိုဖော်ပြတော့အခါ possibility You could have joyous mengarone la upao nai na be I think Raymond would come this week Raymond ga di dabat pyan la me lo tin ne da li ya ro pyan nai chin yu phaw pya phit par de ne me so yo anine khone wo a chang bahut ta le ya da bi lo tin ma le a ro po pyo ti cha da aw aw ka comment li ma khwin taung do a kha permission ne tat san ne khut di yo yi ma me a ra li ya ro could you please close the door so pyo yi khe yi ba ba lo le so me so lo ya de tuk ko ti ti cha cha ya da si chin lo ba shin a lo me comment di yi bi khe de a twet chi su ba